မြတ်သူရဲ့အဲ့ dream တော့ကတော့ဆယ်နှစ်ရဲ့ဆယ်နှစ်လား2021ကိုမြတ်သူကကြီးမန်းခဲ့ဘူးတယ်ပေါ့နော်ဒါမှလည်းချင်းနေကြောင်းကြောင်းပြီးတော့လည်းပေါ့ဆိုတော့ပြစင်းစားအော်လို့ကြည့်ရတာငါ့ကိုအိမ်တော်ပြုတ်စေချင်ဘူးထင်ပါတယ်ကြည့်ရတော့တိုက်ခတ်လာတာမသိဘူးအိမ်တော်ပြုတ်မပြုတ်ဆိုတော့အိမ်တော်ပြုတ်မဲ့စီစဉ်ရတော့ရှိတော့ပါအောင်ရတဲ့ဒီဒီကာလဒီအနေထားအိမ်မှာတော့အိမ်တော်မပြုတ်တော့ဘူးနော်ဒါဆိုတော့တကွေးတကာရကိုအဆင်ပြေလို့ခံစားအမိကျွန်တော်ကတော့ဒီသားစုနဲ့ live ကအကောင်းနဲ့ပေါ့နော်တော်သေးရဲ့လို့ငါအိမ်တော်မပြုတ်တာမှန်သွားတယ်လို့ပဲမှတ်လိုက်တယ်ပေါ့နော်ဟောဘာလို့ဆိုတော့အိမ်တော်ပြုတ်ထားလိုက်ရင်အဲ့လိုမျိုးအတက်အခက်ခဲတွေမှာအဲ့လောက်ကြီးခံနိုင်ရရှိခဲ့မှာမဟုတ်ဘူးလေ